ตัวนี้อัตตะกูไล่หลั่นตะเพ็ดเนี่ยบาเลยอัจจนเอาอีดอดองสอดๆตัวสอดเนี่ยตะมีผิดไปอะเต็มเม้นดาหานองตะฉิ่งมาต้ายหมี่อุ้ชุบล่ะเม้นตะบาผิดมาหมดลูกตีละตะมาดีเนี่ยปี่ส่งมาตาเลยต้ายดูปี่ตาลูอะเหมียเนี่ยตะตะวาโรอี ချစ်ခင်ရိုသေးရတော့မင်းကောင်းမင်းမြတ်တပါဖြစ်လာမှာပေါ့အကျွန်ုပ်ပြောစကားအသင်မင်းသားစင်ချင်းသုံးသက်တော်မူပါမင်းကောင်းမင်းမြတ်တို့ဟူသည်ငါးပါးတီလာအားငဲမြန်စွာစောက်ထင်းရပါမည်အကြောင်းပဲတတ်တော်ဝါရဲ့အတက်ကိုရရဆက်ဆက်မတတ်ပြပါနဲ့ကျွန်ုပ်တားမြစ်ပါရစေကောင်းလားတော်ဆောင်ကျွန်ုပ်သည် ဘယ်မှာတော့အတွေ့ဘယ်မှာတော့လောက်ရကိုလောက်ခဲ့တယ်တင်တော့ဆောင်နဲ့သမီးရဲ့သတိပေးတားမြင့်ချက်ကြောင့်ကျုပ်ဦးစီရတယ်တိပယ်ပါပြီတို့ပါတော့ကြတင်တော့ဆောင်နဲ့သမီးအားကျွန်တော်ကျေးဇူးတင်ပါ ဒီနေ့ဒီချိန်ကစတယ်ကျွန်တော်ဝီဇီယာမင်းသားတက်တော်ဝါရိုးရဲ့အသက်ကိုမတက်ပါဘူးတော့ဆောင်ကျွန်တော်ရှင်နန်းတော့ ရှောက်တင်တဲ့စကားတွေကမှန်မဲ့လားဘယ်လိုအထောက်ထားတွေနဲ့ငါကိုယ်တော်ပြတ်ကိုရှောက်ထားတယ်ဆိုတာအမြန်ဆုံးသရုပ်တင်စားမှန်လားပါရှင်မင်းတရားကြီးခရာကျွန်တော်မျိုးဒီပြားကြီးကိုလင်ညာမရှောက်တင်ရဲတော့မှာခရာဒီပြားကြီးရဲ့လည်းဟုတ်တော့ပြအကိုရတဲ့အရှိစံဝစီကမင်းသားလေးဟာနောက်လိုက်ပေါ့ပေါ့များနဲ့အမဲလိုက်တော့ပြစ် တောက်ဆမ်းမှုရဲ့စိုးတန်းလေးကြောင့်မှဗလားစိုးတန်းလေးကြောင့်မှဗလားဒီရေးဟာတိုင်းသူပြည်သားတွေမှာဒီပြားကြီးကိုကြီးညိုလေးစားပြတ်သွန်းတဲ့ကြောင့်မှဗလားပြတ်သွန်းတဲ့ကြောင့်မှဗလားစဉ်းစားစဉ်ညွတ်တော်မူပါဗျာစဉ်းစားစဉ်ညွတ်တော်မူပါဗျာဒါဆိုးသွန်းတယ်ဒါတော့ဟမ်နာကိုရောမြရဲ့ဂုံတိတ်ခါကိုကြားဆင်းအောင်လုပ်နေပြီပေါ့ကောင်းပြီဘယ်လောက်စိုးသွန်းနေတဲ့ငါရဲ့သားတော်အရှိစံမင်
ိန်တော်မြတ်တိုင်းမှာဗရာငါကိုယ်တော်မြတ်ရဲ့ဂုံတိတ်ခါကမှမထောက်ညှိုးနှောပြက်စီအောင်လုပ်တယ်သားတော်ကြီးအိမ်ရှိစံမင်းသားနဲ့အပေါင်းဖော်တယ်ငါကိုယ်တော်မြတ်လုံးဝခွင့်မလုပ်ဘူးတင့်မြတ်လာကြောင်းပါဗျာသားတော်ကြီးဝိဇယမင်းသားဟာသူ့ရဲ့အပေါင်းဖော်များနဲ့တကွတောက်စားမှုရစ်ပျော်ကားနေကြောင်းကျွန်တော်မျိုးတို့ကြားသိရကြောင်းပါဗျာမှန်လားပါဖာခမီးကျော်သားတော်နဲ့အပေါင်းပါအားလုံးတို့တောက်စားပျော်ပါရစ်မှုရစ်ရန်ကားခြင်းမရှိပါသားတော်ဟာယုံကြည်ပေးတော်မူပါဖာခမီးကျော်မှန်လားပါဒီဗျာကြီးဗျာသားတော်ကြီးဝိဇယကုံပါမင်းကရှင်မင်းကြီးရဲ့ဂုံတိတ်ကညှိုးလွှတ်အောင်လုပ်ရှင်မရှိကြောင်းပါဗျာ။တိုင်းပြည်နဲ့ရှင်မင်းတရားကြီးရဲ့အရေးကိုသာရှေ့ရှုတော်မူကြောင်းပါဗျာ။ယခုကြားသိရသောတည်းဟာမဟုတ်မမှန်လုံကြံ၍လီစေ၍ရှောက်နေခြင်းသာဖြစ်ကြောင်းပါဗျာ။တော့တိတ်ကြကငါကိုယ်တော်မြတ်ဆုံးဖြတ်ပြီ။သားတော်ကြီးဝိဇယနဲ့မင်းကြီးမင်းသားအပေါင်းပါတယ်အမိန်တော်မှတ်မယ်နားပါစေသာတော်ကြီးဝိဇယနဲ့အပေါင်းပါမင်းသားတွေအားလုံးကိုရာဇဝသားဖြစ်သတ်မှတ်လေစင်းမတင်သမုတ်တရားတွေကိုမြှောက်မိန်တော်အမိန်တော်မြတ်တိုင်းပါဗျာတင်းမြက်လိုက်ကြမ်းမဗရာတင်းမြက်လိုက်ကြမ်းမဗရာHey!
တို့ရောက်လာသူများအကုန်တက်တော်ရအားလုံးတက်မဲကိုဝင်နေဟဲ့မကူတော်ကြီးဗျာကျွန်တော်မျိုးတို့လင်္ကာဓိပတိဟိုဆုံးသူရောက်ရှိတော်မူကြောင်းပါဗျာမှန်လားပါအင်းရှိတယ်ကူတော်ကျွန်တော်မျိုးတို့ပင်လယ်ထဲမှာမှုန်တိုင်းမိတဲ့တန်ကြောင့်တေချေပြက်စီပြီးလူအနည်းစုလာကြံပါတော့တယ်ဗျာကောင်းပြီလေကြံရှိတဲ့လူအနည်းစုနဲ့သာနေမြေတစ်မှာတိုင်းပြည်ထူထောင်ကြတာအိမ်ရှိတဲ့ကိုရိုကြီးရဲ့အကြံကြီးကတင်းမြက်လာကြောင်းပါဗျာ။ခေါင်းမိပါမင်းတော့။စခန်းချနေထိုင်ရန်အတွက်နေရာကိုရှာဖွေကြတော့။ဒီနေရာဟာကျွန်ုပ်တို့နဲ့စိမ့်တဲ့နေရာဖြစ်တဲ့အတွက်တရီဝရိယနဲ့တော့နေထိုင်ကြမယ်။မှန်လားပါကိုရိုကြီး။ဆက်လက်ထွက်ခွာရန်အတွက်တင်းရှိကြောင်းပါဗျာ။ခေါင်းကျွန်ုပ်တို့ထွက်ခွာကြပါလား။မှန်လားပါအရှင်တရားမင်းအကျဉ်လို့အာစစ်ခေါ်ရတဲ့ကိစ္စဘယ်ရေးကိစ္စများရှိပါလဲတင်နာတာကျွန်တို့လူပြေမှာခိုင်းစရာရှိလို့အတင်နာတာစစ်ခေါ်ခြင်းဖြစ်ပြီလေအရှင်တရားမင်းလိုအပ်တယ်လို့ခိုင်းစေတော်မူပါကောင်းပြီမောင်နာတာဝိဇယမင်းသားနဲ့အပေါင်းပါတို့ဒီလူပြေမှာဘလူတွေရံနဲ့ကြုံတွေ့နေရပြီဘလူများရဲ့ရံစွယ်မှဝိဇယမင်းသားလွတ်မြောက်အောင်အတင်နာတာကဘယ်ဆောင်းချော်ပေးရမည်ဝိဇယမင်းသားဘုံကဘာကြီးတဲ့အတွက်တီဟိုကျွန်းတွင်မင်းတပါအဖြစ်စိုးစံအုပ်ချုပ်လိမ့်မယ်သောဘာသောကြောင့်ဝိဇယမင်းသားအကူအညီပေးရန်အတင်နတ်သားခိုင်းစေခြင်းဖြစ်ပြီလေ
ကျွန်တော်မျိုးဥပလပတ္တနတ်သားမှာအရှင်သာမေခိုင်းစီကြမြောင်းတာဝန်ကျေပြွန်သောထက်ဆောင်မျိုးဂရိတ္တစာပြုပါကျွန်တော်မျိုးကောင်းကင်ပြုပါကောင်းပြီမောင်နှမ်းသား ကိစ္စကြောင့်ရောက်ရှိလာတယ်လေကွမှန်လားပါပါသည်အကျွန်ုပ်ဒီကတိဟာပါဟု ဘင်မင်းမြတ်ရဲ့တားတော်ကြီးဝိဇယမင်းသားဖြစ်ပါတယ်ချင်းသင်မင်းရဲ့မိတော်လည်းဖြစ်ကြောင်းပါဗျာဤကျွန်းမော်ရောက်ရှိခြင်းအကြောင်းကတော့ဖခင်ဘင်မင်းမြတ်ရဲ့မင်းပြင့်မင်းတန်ခံရခြင်းကြောင့်ရောက်ရှိလာခြင်းဖြစ်ပါတယ်ဗျာတကားတော်တို့ဟာသမုတ်တရားရေလှမ်းရဲ့ ဘေးအန်ဒီရဲ့လွတ်မြောက်လာပြီဖြစ်တော်လဲအသာစားကျူးတဲ့ဘလူမျိုးနွယ်စုရဲ့လင်္ကာဒီပကျုံးပဲဖြစ်တယ်ကွမန္နာမရှင်ရဲ့တည်းမိတို့သောဘေးအန်ရဲ့မျိုးနဲ့ကြုံတွေ့သည်ဖြစ်ပြီလေစေဤကျုံးမှာတသက်လုံးနေထိုင်သွားမည်ဟုကျွန်တော်မျိုးဆုံးဖြတ်ပြီးဖြစ်ပါတယ် ကောင်းလေစောကောင်းလေစောကောင်းလေစောတကားတော်တို့သုံးဖြတ်ချက်ချပြီးပြီဆိုရင်ဘာရက်တက်ကစောက်ရှောက်ရအောင်မှာပေါ့ရောက်ကြားလို့ဖုံးလက်ယုံနဲ့ပြည့်စုံနေဝိဇိယမင်းသားနဲ့အတူနောက်လိုက်နောက်ပါဘာရက်တက်စောက်ရှောက်ပေးရအောင်မှာပေါ့အေးဘာရက်တက်မှာရှိတဲ့ပရိတ်ချီမြင်ကျိုးတော့တကားတော်တို့ကိုပေးလိုက်မယ် အဲ့ဒီပရိတ်ချီမြင်ကျိုးကိုနဲ့ထက်ချက်ဆောင်ထားမယ်ဆိုရင်အသားစားကျူးတဲ့ဘလူးအန်လီရရနေကာကွယ်နိုင်ပါလိမ့်မယ်ကွယ်အထူးသဖြင့်အာယုံ၅ပါးကိုဆောင်ထိန်နိုင်မယ်ဆိုရင်တကာတော်တို့ဘလူးအန်လီရရနေကင်းဝေးပါလိမ့်မယ်တကာဝီစီရနောက်လိုက်နောက်ပါဝေကားလိုက်ပါ ကျွန်တော်မျိုးတို့ကတွားခွင့်ပြုပါကောင်းလီစွာကောင်းလီစွာသာဓုသာဓုသာဓုတွားလီရာလာလီရာခလုံးမထီစူးမညီပါဘေးဥပ္ပအန္တရာယ်ရံအတွေ့အကြုံမှာကင်းကျင်းကြပါဘေးရဲ့ဆု ခင်မမေကူတခင်မမေကူဝင်တဲ့ဘလူးအားလို့ခါစားရရှိချင်ဒီနေ့အသင်တို့အားလို့ခေါ်ကြည့်ကြောင်းကကျောက်တော့ဘလူးမျိုးနဲ့အတွက်တိုက်ကုန်ရေးကြည့်မှန်လားပါတခင်မမေကူကျွန်တော်တို့ရက်ခါမင်းရှိတော့ဘူးအရုပ်ပတ်ဆိုင်နဲ့ဤကျိုးတာဝယ်ဆောက်ရှောက်ရလိမ့်ဒီကျိုးကငါတို့ဘလူးမျိုးနဲ့အတွက်ထုတ်မြတ်ဖြစ်ယခုဆိုရင်သင်မောပြက်ပြီငါတို့ကျိုးကိုလူသားတွေရောက်ရှိအဲ့ဒီလူသားတွေကိုအစလုံး
ตาเดียวพาซิเก็บมาละตะแกมาแม่กูเหมิงแม่นะสิมา
mami ya kak, ayo. Kau nak baik. Jangan taro, jadi mak yang sah, ini yang mak sah ni. Ati lu kau tahu tu jawab, jadi baca dong. Yaka, belu ye ke isah silu. Mau mi yaka, ayong apa ni? Lu tahu, nyusui kosong lagi. Kau ni yaka, jangan yaka usang ye. Lu tahu, panzi bo yiu, macam aku usang juan. Nian song lu sama. Kau belu bang lu, lu tahu panzi ni.哪年去？是要跟对面拉交往不呀？阿龙呢？对面的家里说，古罗伊也是嘛，对面都没交往不呀？恩熙当古罗伊的呀，今朝没有下一点那边扫路来吧？不呀，刚回来，乖，刚回来。古瑞，古瑞，好些嘛？对面的讲古瑞。恩熙当古罗伊的呀，今朝没有路安的，一卡多，真是交往不呀？够了吧？一片，多了。
的现在压一点点差不多事情了。要收你的徒弟阿龙，下不要。慢了吧，你现在不容易。哎，多多么不管呢？真的没有一多的嘛，来两下不来吧。好嘛，你讲嘛。将来徒弟阿龙。啊，在新年呢，对吧？这都苏东亚了嘛。完了吧。没那么太多了，咱屋里呢，鞋买的多，偏少不啦？买哪款？你现在，这老牛的鞋买的多，你买的呀？你现在过多一点，今年还是比他还淡。以后这老牛的腰细的厉害，连俺篱笆地活中皮得多，俺爹没那叫忙呀。买哪款？你现在过多，一年不牛的基础的种皮得多。也没得别人要拿红桃，俺爹那种对你的路有啥法的呀？第一有，第二就啥东西，咱们也问了，咱们里那些没拿来讲。俺那把过了一片，咱们里呢也没得有，就那苗路，俺平常下货比较，重庆那个方面偏。光明贵，前面那个，俺平常都要下货价比较。没拿来嘛，过了。
ทุ่นนั่นน่ะเย็นมูเสียก้องน้องมวยใจลาบล่ะวะคู่เลยจะผู้หญิงจะดูได้ไอ้อันนั้นชูใส่ไปแล้วซวยแล้วหนีไปไปใจผู้หญิงอ่ะวะเนี่ยอีอ้วนนั่นน่ะเบเนี่ยลาแล้วสุดแล้วจะนึกดุไล่ใส่อ่ะท่านผู้หญิงโมโหมาเลยเหรออดีตอดีตตองแล้วมานี่ไอ้แม่เนี่ยชอมูหน้ามานี่ ชั่วโมงเลยมีไม่ผิวเลยสิเนี่ยเว้ยไม่ได้ยินอะไรอย่างจริงแก่มาเลยอ่ะ
lama isi nak kau dia. Ini tu dah suri nukam yang yosin dia. Aku ramai tu lagi deh. Wenai dan muzi dan muli ni, ye mai bubari. Alu, cing dan ni ti, yang mana? Tuh ada jang suri nukam yang ni ada kau. Mana lama isi nak kau dia? Cenam lu tin biawan tin, lu mian ane ya ku, cung lu ane biu, jusa apa dia? Belumnya ni jenisan cungtu ya lor, turu gua belumnya sah dalu maya bebu, senyap de cimian thale, beye cimian ni, turu gua ni terbare badware ya gua. Idu bi, idu bi lo belu ya punya. Turu, ngaku romnya lainnya siapa me gua. แต่ข้าพันธุ์ที่ไทยดูได้ที่ชาติชาวนาไม่ต้องดีชาติหรอกนั่นล่ะก็เป็นว่าข้าพันธุ์ที่ไทยดูได้อารมณ์ที่ชาติชาวนาทำได้กางแต่ข้าพันธุ์ที่ไทยดูได้ที่ชาติชาวจีนทำได้ข้าคู่เลี้ยงชาวแก่เมืองสุไม่เหมือนจะขึ้นลำบากแม่ล่ะก็เป็นว่าจะนอนอยู่มาตะเคียนมาแม่กุ้งไปอัดแต่ดาว เจ็บเป็นความแค้นสักตอนนี้เอ็มได้ข่าวลูกสาวเสียตอนลูกสาวตอนนี้แม่ล่ะตะเคียนมาแม่กุ้งสีขาวเนี่ยได้จะนอนอยู่มาอีลูดาอาลงพันสีข้อสาว看那玩意，这都一刚刚露出来了，下回都是你们去的吧？那是靠啥玩意？高明，一路打的，俺过来拍死他的，小脑子，拍的臭脑门了，这内底呀，俺过来打他杀到里面。高啥玩意？哈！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 哈
ชุมมอมาจันนี่แกล่ะเลยไอ้ชื่อสังกูรอยนี่เนี่ยเสียไม่เดียวไปจันนี่แกล่ะจนเราမျိုးတော့စိတ်ပူပန်မိတယ်ပဲအခုချိန်မှာငါတို့အားလုံးတော့မှာပဲဘယ်လူတွေရဲ့အဖမ်းကြီးကိုခံထားတာအဲ့ရှေ့ဆံကိုရောကြီးစောင်းလျှောက်ဖို့ဆိုတာဘယ်လိုနည်းနဲ့မှမဖြစ်ဘူးဟုတ်ပြီလေခွေငါတို့ဒီချုပ်ခန်းထဲမှာဘယ်လိုသိရမယ်ဆိုတာမသိနိုင်တော့ဘူးခွေအဲ့ရှေ့ဆံကိုရောကြီးเนี่ย อายุงาบ่คันซะจักเนี่ยโหมาเลยยาเลยอ่ะโตเลยคันซะแกพี่รู้อะคูတော့บลูတွေရဲ့စားတော့ချင်းကိုခံရတော့မယ်ဟိုကဲရတော့မယ်စစ်သူမကြမ်းမှာဘလူတွေကကျွန်တော်တို့တက်ပြီးစားတော့မှာဘလူလုံးမလဲကျွန်တော်ကြောက်တယ်တက်မူးစစ်သူကြဲပါမလားလုံးပါဗျာဟုတ်တယ်ဝင်မေးကျွန်တော်မျိုးတို့ဒီထုတ်တဲ့ကနေလွတ်နိုင်ပါမလားကျွန်တော်ဒီချုပ်ထဲရတယ်မလွတ်နိုင်တော့ဘူးဆိုရင်အင်းရှေ့ဆံကိုရောကြီးကိုဘလူမှကူညီန
我讲了嘛，搞弄就咋的了，事情也嘛不。好吧，你滚。俺老爷路苗衣服，但木里那四头肌肉，加上嘛里面滚，俺妈妈不加班的，那边嘛讲的，骨头一样的，俺老我拿不着，给妈妈，我什么不加班的。
这家伙，这招人啊，还讲要拿完嘞？对呀，也对嘛，要上车嘞。不溜人了，今朝干饭干啥标了？阿天啊，当啥酒嘞？不溜人了。阿天，你怕你呗？照顾我们俩人情的。对呀，啥地有个跑偏了？啊啊啊啊啊！ 俺们俩走。啊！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 
ကျွန်ုပ်ရဲ့အဖိုးကချင်းနေမင်းဖြစ်ပြီ။ဤလေးတော်ရဲ့လေးညို့ကျိုးကအဖိုးဖြစ်သူချင်းနေမင်းရဲ့အမီးနဲ့ပြုတ်လောက်ထားတဲ့လေးညို့ကျိုးပဲဖြစ်ပြီ။အတင်တော့ဘလူးမျိုးကိုတိုက်ခိုက်ခြေမုန်းနိုင်တဲ့လေးတော်ပဲဖြစ်ပြီ။အတင်တော့ဘလူးရဲ့ကျုပ်ကိုဆက်ပြီးတိုက်ခိုက်မယ်ဆိုရင်အတင်တော့ဒီလေးတော်နဲ့ပြစ်ပြီးတတ်ပြရတယ်ကျွန်တော်မြို့မမပြီးဘူးကျွန်တော်မြို့မကိုခုနပေးတော်မူပါကျွန်တော်မြို့မရဲ့တက်ကိုချမ်းသာပေးတော်မူပါကျွန်တော်မြို့မလင်္ကာဒီပကျွန်မနေတိုင်းနဲ့မေကုဝင်ဘလူးမဖြစ်ပါလေအရှင်မင်းသားဟာရင်းမြို့ကိုပိုင်ဆိုးတဲ့ဘီဟပါဦးဘီရင်မြို့မရဲ့တားတော်မင်းမသိလို့ကျွန်တော်မြို့မလောက်ရှက်မိတာပါကျွန်တော်မြို့မရဲ့တက်ချမ်းသာပေးတော်မူပါအရှင်မင်းသားရဲ့ချွေအများကိုကျွန်တော်မြို့မအမေတပါမစွန်းအောင်ထိန်းသိမ်းပေးထားပါတယ်အရှင်မင်းသားတော့ဆိုကကျွန်ုပ်ရဲ့ချွေရန်တင်ပေးမြောက်ချက်ချင်းပင်ပြန်လွတ်ပေးပြီတော့ကောင်းလာပါပြီအရှင်မင်းသားကျွန်တော်မြို့မနဲ့အတူဒီလင်္ကာဒီပချင်းအရှင်မင်းသားစိုးမိုးအုပ်ချုပ်နိုင်အောင်ကျွန်တော်မြို့မကူညီပေးပါမယ်အရှင်မင်းသားအရှင်မင်းသားရဲ့ချွေရန်များကိုလည်းကျွန်တော်မြို့မယခုတင်လွတ်ပေးလိုက်ပါမယ်အရှင်မင်းသားအသင့်ရဲ့စကားကိုကျွန်ုပ်ကညီတို့ယုံကြည်ရပြီကောင်းလာပါပြီအရှင်မင်းသားကျွန်တော်မျိုးမမဲကုဝင်ပြီဟောဒီမဟာပထဝီရေကြီးကိုတက်တေထား၍ចမ်းကျိန်တစ္ဆာပြုပါသည်ကျွန်တော်မျိုးမနေထိုင်တဲ့လင်္ကာဒီပကျွန်းအရှင်မင်းသားစုံမအုပ်ချုပ်နိုင်အောင်ကျွန်တော်မျိုးမကူညီပေးပါမည်အရှင်မင်းသားဟောဒီလင်္ကာဒီပကျွန်းအုပ်ချုပ်နိုင်ရဲ့ကျွန်တော်မျိုးမအရှင်မင်းသားရဲ့မိဖုရားရာပြည့်တင်ရောက်ပြီးတော်မူပါကောင်းပြီမေကုတင်လာကျွန်ုပ်ယုံကြည်လိုက်ပါ金龙路吧，别再看。先看妹妹在干啥子？爸妈不领表，没得看的啦，没问问嘛你。阿达没路了，给我钱的。婆没事，别见阿妹的呀，我没得看的。没路吧？不，没得看，别拿的，先看没问问嘛啦你。问问嘛了，没你那就没得看。先看。
ရခါတို့ကတော့လှုပ်ပြီးဘလူမျိုးတွေရှိရတာလေမုတ်ဆိုးမှဘလူမှာတော့ချရတယ် Hey တိတ်ဆိုင်ဘာဖြစ်နေကြတော့သခင်မမေကုသခင်မမေကုရင်ဤနေရာကိုရည်သူသောကိစ္စကြောင့်ရောက်ရှိလာပါတယ်အေးဟာအားလုံးကိုအမိတ်ပေးမယ်အခုဖမ်းဆီးထားတဲ့လူသားတွေကိုခိုးချက်ချင်းပြန်လွတ်စေသခင်မဤလူသားတွေကိုအဘယ်သို့ကိစ္စကြောင့်ပြန်လွတ်ပေးရမလဲဤလူသားတွေဟာကျွန်တော်မျိုးမတို့စားဖို့တင်ကိုယ်တိုင်အမိတ်ထုတ်လာတာပဲ။တကယ်မရဲ့အမိတ်ကိုပြန်ရုပ်ပေးမယ်။တကယ်မကျွန်တော်မျိုးတို့ဘလူတွေတည်ခွင့်ရှင်တည်ပြရစီ။အေးငါတို့ဖမ်းထားတဲ့လူသားတွေဟာတခြားလူသားတွေတော့မဟုတ်ဘူး။ဖုံးလက်ယုံနဲ့ပြည်စုံနဲ့ဝီစီယာမင်းသားရဲ့အချွေအရံတွေဖြစ်တယ်။ဒါကြောင့်ဒီလူသားတွေကိုအခုချက်ချင်းပြန်လုပ်ပေးရလိမ့်မယ်။ဒါဆိုရင်ကျွန်တော်မျိုးတို့ဘလူတွေအကုန်လုံးဒီကျွင်းပေါ်နဲ့ဆွန့်ခွာသွားတော့ပြီးတော့ပြုလုပ်စရာမလိုပါဖုံးလက်ယုံနဲ့ပြည်စုံနဲ့ဝီစီယမင်းသားထံမှာငါတို့ဘလူးတွေအားလုံးလုပ်ကြည့်ပြုစုရလိမ့်မယ်ဒါငါသခင်မရဲ့အမိန့်ကောင်းလာပါလိမ့်ကဲသခင်မမဲကုဝင်ပြောတဲ့အတိုင်းကျွန်တော်မျိုးမလိုက်မှာဆောင်ပါကျွန်တော်မျိုးလဲသခင်မရဲ့အမိန့်နားလည်ပါမယ်ကဲဒါဆိုရင်ငါတို့ဝီစီယမင်းသားထံမှာခါးစားဝင်ဖို့ပြင်ဆင်ပြီးဒီလူသားတွေကိုလွှတ်ပေးလိုက်တော့ကောင်းပါပါခင်ဗျာကဲဘလူးပေါင်းတို့ချုံနောင်ထားတဲ့လူသားတွေအားလုံးလွှတ်ပေးလိုက你现在给我一片你不如买一张用几天没定交嘛为啥谁也能交嘛买那玩意儿你不如买还没定嘛买呀买了那吧都有人用几天所以这种没有多快要断了吧你现在给我一片也有生产生产背了我这种没有买过问题渐渐的啥手里批发于အရှင်မင်းသားယုံကြည်ပေးပါအရှင်မင်းသားကိုယ်တိုင်ဒီလင်္ကာဒီပကြီးကိုမင်းဖြစ်အုပ်ချုပ်ပေးတော်မူပါအရှင်မင်းသားဘိနာမှာကျွန်တော်မျိုးမမိဖုရားအဖြစ်လူချင်းပြုစုရန်ခွင့်ပြုပေးတော်မူပါအရှင်မင်းသားကောင်းပြီချစ်နှမမဲကုဝင်ချစ်နှမမဲကုဝင်ဟာဘလူးမျိုးနွယ်ဖြစ်တော်လေသစ္စာတရားကြီးမားသူဖြစ်ပေတယ်ချင်းနမမဲကုဝင်ဟာအရှင်ုပ်ဒီလေမြင်မြင်ချင်းချစ်ခင်နှစ်သက်မိပေတယ်သို့ပါသောကြောင့်ချင်းနမမဲကုဝင်ရဲ့တောင်းဆိုမှုကျွန်ုပ်လက်ခံသဘောတူပေဝန္ဒလိုက်တာမောင်တော်ဝစီယမင်းသားရဲ့ဘလူပေါင်းတို့မောင်တော်ဝစီယမင်းသားကိုခါစားဝင်ပြီးကျေးဇူးတင်ကြောင်းပြောကြအောင်လေကွယ်ကျေးဇူးတော်ကြီးမားတော်ကောင်းပါဝီစီယာမင်းဖေဟာအမိန်တော်ချမှတ်တော်ချင်းနမမဲကုဝင်ဟာကျွန်ုပ်ဤမိဖုရားအရာထား၍ဘလူးမျိုးနွယ်အပေါင်းအားကျွန်ုပ်ဤကျေးကျွန်ဖြင့်တတ်မှတ်တော်မူပေတယ်အမိန်တော်ချမ်းပါဗျာHey! Hey! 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 Hey
家里也等你啊，爸等你呢，别呀。伊等啊，他家等忙好吧，忙咯。不露面嘛，哈卡拉蒂那耶，别得看难得回嘛，不露的阿龙卡红表咪家来等嘛。他输赢，不露的阿龙输为你不？那没得嘛，以前啊，不露的都得难为情为，忙农牛啊，地不多。刚从前骗你来的嘛喏，高明的妈没顾哎，毛囊牛肉地不对，不卤的哦，都给没，那妈没顾哎呐，被他的给的上地瓜子，都嘛的嘛喏，那妈都没顾哎，毛囊给的上熟大一点，那妈都顾你妈吧，大妹妹，看看都顾了些嘛喏。不露看见面了是吗？不露了呀，大妹妹现在只有你，妹妹哪有嘛？大家那嘛耶，毛侬啊，大妹都毛不哩，红嘞用嘞，皮松嘞面，哎对，不露阿龙，面内内酸盐细的说，那嘛都提味道。干嘛毛侬？那嘛都毛侬屋里酸盐配一把面。搞的嘛，钱不领多加了。来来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 来我爸没被，就带开没。不多玩了，对不？路没，为啥没那赶上他的雷了啊？他家门杀到他的雷了，撇的路。不过亲戚们，没那接路他了，撇的多。今朝没有不路吧？不路吧，都现在带开路，哪嘛没好帮我？啊，为啥没那呗？就不路路路在嘞，就没在乎，就没在乎。我带开完的不路没，一路前看牛有，今朝牛路也不路是有，就叫我娘来雇你背奶奶。今朝牛路也牛叫嘛？没有过门这个，都叫别的。红的过门别送的，好一来了啊！电脑不露面的阿龙，是为求人多些啊！好一地好装的，他别多。你不懂吗？你们没帮，这老牛肉别咬了。现在不容易，现在不容易，这种牛肉给我了，不怕了，这种牛肉给我，现在不容易，给我，哎呀，这种牛，好吧，现在也不怕的，阿龙不要，我这房子现在不容易，现在也不怕的，不露点牛，这样杀了别人我呀，这种牛肉给我别吃完了的呀，不怕了，现在不容易，这种牛肉给我也麻烦哟，当地现在不容易，不需要，赶紧吧，这种牛给我。阿弟，这不露脸要来不？不露脸摔坏了，这弄尿不见干嘛了？现在不容易，给了不？给了，爸妈没收你嘛？不收。啊，哎，现在不容易啊，没啦。你弄的困难点，不露尿的阿龙，他的地后中啊的特别多呀。你也傻逼，不露包眼线，叫谁也不露肉。好的，最后叫嘛，
俺哥罗为啥没打？不因一片疏散，我瞅着。对面叫我爸爸。比如单独比的阿龙帮我嘞，民警的伢呢？你疏散了没有？快点吧，别喊了。对面叫我爸爸。对面叫我爸爸。是没你爸爸，是没你碰着麻将，不露面一样我嘞，奶奶也比我爸爸。 伊地好用的，新民意奥秘批到木多家，伊到伊到啊，口吹新领域，新民意跑了过来，对面多木多，最难多的啊，走路顶上马屁啊！我们也晓得这个，蛮累的，都话到讲，俺哥罗面的，伊一到一到啊，口吹新领域了。 风罗几面腊八刀，班主新民的一片，这那苗罗的，地火必兴，为了也比明年他妈，为明年速度就叫马牌啊！为了也比明年也开始这样，但他们也一片，这那苗罗的，新民的也写着嘛哇，看咱们要些叫马牌啊！毛民路，阿古罗面。 我们两万多，就是嘛。我们两也比明年，为啥叫我们家里？他姑娘，为啥比他便宜？我们两也是的，俺家买些的，少点都不叫他。买了吧，半路是明年几片啊？而且明年几天都，这那苗罗一为啥比明年嘛？那俺家吃的也多，那上班那片叫咱们那家学员为天涯户。 三大爷，要洗辣椒麻皮啊！我们要闻到，洗辣。外面那边明明，那俺家吃的也多，干干辣辣的，俺不露面。我们要闻到，就是说话的，热看嘛。来了，西门就是个热看那个，这老牛肉闻到辣椒嘛。 毛皮肉也明白过，少点价钱，那俺家自己啊，种起来地上开的屋子，俺不如买一点米了，啥啥的，回家米，到人家上皮，啥大不米，少点都没啥。没有，别来了。 大佬，咱们就休息一下嘛。哦，那么多，今天晚上才搞来的。奶奶，忙着呀？忙着呢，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 忙着呢
နမတော်လေမောင်နှံနဲ့ထပ်ပြီးဘန်းသာခြင်းလည်းရှိပါလေနမတော်လေမောင်တော်အတွက်မျိုးဆက်တွေပါတမီဖြည့်ခွင့်ရတဲ့အတွက်နမတော်တာယာချမ်းကြီးကိုရှိလိုက်ပါတယ်မောင်တော်ဗျာမောင်တော်ကလည်းဟောရီယာချင်းနမမဲကုဝင်မောင်တော်ကိုပါတမီဖြည့်ပေးတဲ့အတွက်ဂျေဇူးတင်ဝမ်းရောက်ဂုဏ်ယူမိပါကွယ်แม่กูแม่กูงาเรบลูမျိုးຫນွယ်ပေါ်မှာတစ္စာဖောက်ပြီးလူသားနဲ့ပေါက်ထွက်တဲ့အတွက်ကြောင့်ဒီငိုငါခွင့်မလွတ်ဘူးခွင့်မလွတ်ဘူးဆေးသေးတော့ဘုရားမေတော်ဗျာဒီရေးသေးတာကိုဦတော့ကိုယ်တိုင်ဖြည့်ဆင်းပေးပါမယ်ဦတော့แม่กูရဲ့မတော်ကာဝယ်ဖို့အကျိုးသားပါဒီလင်္ကာဒီပါကျိုးနေဘလူမျိုးຫນွယ်ချက်စည်းခဲ့တယ်ဒီမိစ္ဆာမအပြည့်ရှင်းရမင်းတို့မအားလုံးလားဤနေ့ဤချိန်မှာစတယ်လေကုဝင်တွေးသားတယ်တွေးရနေရမှာပြက်ရှင်းတယ်ဘလူးပေါင်းလို့မင်းတို့ပြန်လိုက်ပါရှီဘလူးမင်းဟုတ်လားဟုတ်လားအာဟာဒါရတော့အာသန်နေမီတော့ကြောင့်တတော်အာသနာလားမေတော့ကြောင့်အာသနာမေတော့ကြောင့်အာမေတော့ကြောင့်မေတော့ခါလေးတာလေမေတော့တာမေးရစီလေမေတော့လေခမီးတော့ဘာလို့မတူတာနော်ဟုတ်တယ်မေတော့မေတော့နဲ့ခါရင်းဆိုတာဘာတော့မတူရလဲမေတော့မှာဆိုရင်အဲ့တော့နဲ့ဖာခမီးတော့ဘာကြောင့်မတူကြလဲဆိုတော့ဟောဒီယာသားတော်နဲ့ခမီးတော့အချိန်တိုင်းပြီမှာပေါ့လေအခုတည်ကျင်တာဟောအခုတည်ကျင်တာဟုတ်လားကဲဟောဒီယာသားတော်အခုတည်ကျင်တယ်ဆိုရင်ဖာခမီးတော့အခုပဲပြောပြမယ်ဟောဒီယာသားရဲ့မဲတော်ကဘလူးမဘလူးမဟုတ်လားဟုတ်တယ်ဗျာဖာခမီးတော်ကကျတော့လူသားလူသားအေးဟုတ်တယ်တော်တော်မောင်မမနဲ့ရောဟောပါလေဟောတာတာတော်တို့မောင်မမနှစ်ယောက်ကလူဘလူတင်းရဲ့မျိုးနွယ်တင်းရဲ့မိခင်ရဲ့မျက်နှာကိုထောက်တစ္ဆာပေါက်ခဲ့တင်းကျူးလွန်ခဲ့တဲ့အဖြစ်တွေကဘာဆယ်သိန်းဘလူးမျိုးနွယ်ဖြစ်ပြီးရင်တော့ကြေမှာမဟုတ်တယ်ကြီးလေးတဲ့တင်းရဲ့အဖြစ်တွေမအားလို့ဘလူးတွေအားလုံးတင်းကိုခွန်းလို့မရတော့ဘူးဘာလဲမောင်လေးမောင်လေးလူမရသစ္စာဖောက်လို့နမတော့တက်ပြင်းမဲ့မောင်တော့ဘယ်မောင်တော့စိတ်ချင်းလို့စိတ်ချင်းမောင်ရအိမ်မက်နေရလေဟုတ်တယ်မအိမ်မက်မတာမောင်ဟုတ်တယ်မောင်တို့တရားလို့ရှိပါလေဘာမှမပြောရတော့အရှင်မင်းမြတ်ကြီးထံမှဗတုပြည့်ရှင်ပန်နုမင်းကြီးရဲ့သမီးတော်လေးနဲ့အတူပနာလက်ဆောင်များပေးသနာတော်မူလိုက်ကြောင်းပါဖုရားအတို့ဆိုလဲ
มาดูบีเน่ที่หัวจุ๊บนั่นไงเช็ดจิ้มยาชีบีบอกเว้ยเว้ยเมียเอ๋พี่เจ้าก้าวจ้าตียาเจนด้วยงาโกรอมีวันตาคงอยู่จีนูยาเลยมาละเชื่อไม่ได้เปล่าจนเราไม่รู้อีกขี้สิ่งเอาไม่รู้บุปผีบาดเปลี่ยนแต่รู้ไปยังเสียดายเลยดอกแล้วเราอยู่ตรงนี้ดอกอ่ะเชื่อไม่ได้ ตอนนี้จะมีเรื่องที่เดียวกันจะรอมูดินยอมมาเปียมาแล้วมาเปียที่อยู่ยังเชื่อลูกตาไม่เหนื่อยเชื่อซึ่งเราส่งเพื่อนจะมาเปียมาแล้วว่าเชื่อไม่จีแต่รู้เปียไม่จีแต่ไม่รู้ที่อยู่ไม่เปียนี่พี่ที่ไม่เอาติดยอมมาเปียมาแล้วว่าเชื่อไม่จีเปียเชื่อไม่จีเลสเชื่อไม่เปียไม่กู้เงินดี ลูดาเมียวหน่วยมาเข้าไปไปลูเมียวหน่วยพี่บ่าตัวเจ้าได้ยินทุกท่าวยมาตีเลยเจ้ามาพะยะตัวบ่าตัวเจ้าไปลูไปยังไม่มีอีตมีดอลูดาเมียวหน่วยพี่ตัวเซนนาทีวีอาเอชิมินีตัวยาเซมีเป็นของจีพีชิมีเมียวซาตินเจ้ามาพะยะ喂，妹妹啊，等侬也少点脚，俺姑罗面，身上轻轻一，松片中无恙，没顾问题。好的，地火将啊，不露嘛，撇的一边，俺姑罗面不嘛，格里得啥？地基抓撇，好的地火将哦，我瞅着眼啊，都干呗。 上前背个啦，撇背的，都把刀叫。没顾问啊，俺顾着面个，没别个方便，他是个真撇背的。俺顾为没面也少点结果，俺顾着面，身上轻轻扬嘛，撇背的。买喇叭，新明面皮啊，这农民的路大的地，把路面一撒开啦，这着面边喇叭的皮啊，这农民的嘞，把路面一撒嘛。 อาชีพมีมีอีพงศ์ก็อ่านนิดเดียวลุ่มยาวยาจีนพี่บาดเลยพี่อ่ะตัวบ่ายวยอาชีพมีนี่เส้นสายเชี่ยนี่หนูมือว่าพี่อ่ะแม่ละว่าพี่อ่ะแต่ไม่ถูกรองเนี่ยมาลุ่มเนี่ยลุ่มเดียวป้องเพื่อนมีจีนมาเยี่ยสิไม่ติดรองเจ้ามาพี่อ่ะน้องต้องขับเลยลุ่มยาดีลุ่มยาเนี่ยตัวรู้ยาสาเพียงพันธุ์สีสาดอมีพี่เจ้ามาพี่อ่ะตาซาจูดอบลุ่มยาตัดเส้นตีดันขายมีอ่ะด้วย第一月面就一米也交马皮啊，买喇叭行，那对大家呀，不露面也偏是近了，这种牛肉看看也罢。啥路啊？不露面也杀到钱了，啊，新民给点给路，这种牛肉露面看也罢。买喇叭新民一皮啊，第一我叫你多些地摊木多，啊，新民你送片包的呢，木的交马皮啊。 路上没有那批到新民区，我就到单面嘛。不路没有那面，新的进账。路上没有那面，就那没有那面，在我爱水镇转，所以江家也交马费啊。刚刚那边，我们也帮了。俺个人面没弄，俺路。 明明杀到了木多，都以得米罗三拿地位啊！为明明一张手接一下，地火将一，没必要讲，下周啊，俺过了面，得秒到木了。明明来老马呀！ 这地该为机关没地方呢。那马路是哪里来的？家没马的阿哥，你不要你阿三多没事了。那马爷呢？我跟你在街上里阿的，忙着不要耶。马路呀，那马路不往哪来吧？路上那不路。
ยูดูเสียชาลูกอะกูลูกอะกูลูกเสียชาเลยนะมาเนี่ยอะมีมุดดูเว้ยเดี๋ยวว่าดูงานอะไรไม่ได้เลยสิมาไม่เป็นไรมาเนาะไม่ใช่หรอกนะมาเนี่ยลูกสาวเนี่ยเป็นลูกมีมุดดูเสียชาเลยด้วย ไม่ใช่ไหมมองหน้าใครเลยพี่ดูแต่ยี่ยี่มายี่ยี่ด้วยเลยด้วยแล้วพ่อแม่ไม่กูมองไม่เห็นลูกมันเลยด้วยลูกมันพิบูดูวันนี้เนี่ยต้องสุดท้ายไอ้ด้วยพ่อเราพี่เอาหน้าเลยไปมาหมอเราหมาเราบอกหน้าเลยไม่รู้มีอะไรหรอกนะหมาเราบอกว่าดูกูหรอ ได้ไม่ใช่หรอกมองดูเองดีนะมาเนี่ยมองโน้บมาที่สามีเดียร์ที่อาชีพมาเนี่ยก็อุ้ยนุ่นเหยียดเจ้าที่สาพ่อพี่ดอกมองโน้บเช็คเงี้ยมองโน้บเนี่ยมาจัดตาเรื่องสมุลูกูดูต้องสุนีอาชีพ เนี่ยดูอาชีพยานี่เนี่ยขอรีดันยี่ห้อนั่นมันให้ทุกคนไปมาบ้าเฮ้ยบ้าเฮ้ยทำไมบ้าเฮ้ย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 บ
มาแล้วมาแล้วจิตใจจ้าเห็นแล้วอย่าเลยตัวตัวพี่บ่เป็นจิตใจเต็มมาเลยน้ำมันเป็นกุ้งเลยมองดูให้สนุกน้ำมันเป็นลมตาในเชียงบีไหลเลี้ยวไปเรื่อยๆมองดูมองดูจิตใจเต็มมาเลย มาเราบางโน้ตสิมาตั้งสูตรยาตะกุ้งสิมาเราชิมยาโน้ตเลยไม่กู้เงินตั้งสูตรอาสวยมาเราเลี้ยวปีมาบ้ามาเราเลี้ยวตุตอนนั้นจะมีบาตรกายได้ไปเลยบ้า มาเราไม่กู้ตอนนั้นจะมีบ้ามาเราเนี่ยอัตลิ มองโน่เนี่ยจู่ๆจะเอาเงินมาไหมกองทัพอะไรนี่มาหรอมองโดมองโดอัตเต็นทัดดูเช่นนี้มาเนี่ยตาโน่เนี่ยทวีดองมองโน่แต่มูท้าอะไร ตามีหอยชุดนั้นโดยยานิถ้าขอตัวว่าร้องไหมมองโน่อภิเบกนุ่งเสื้อขี้บาลีกล่าวว่าหนามาโรเมกุไปหรือยาตาโรเนตมีโดหนามาโรแทนชงจีสวามีอันนามาเร
ตาเราเนี่ยตมิรอนมารอัตตะเนี่ยเลยไปกาไปซอกๆตัวมาเลยมองเราตรีไปบาเลยเจซูเตมาเลยนมาเมกูนมาเมกูเลยโอ้ยชวยนั้นโหยาตาเราเนี่ยตมิรอวะตะบาเรขอสอนมีถั่วตัวมาเลยสุร มองหนอพี่อ่ะเย็นเนี่ยมาถีบไอ้จิกวยอ่ะบาเลยหลอนหนอเอ๊ะตะบี้ไม่เปล่ามาเนาะนมารอไม่เคยซ้าเลยเนาะพี่อ่ะตาเราเนี่ยตะบี้รอพากันเมรอชิโกอุไถ่เลยบา ตาเราเนี่ยตะมีรอกูตั้วแม่ไต่ถ่านเนี่ยบลูฤทัยถ่านนี่คุณตาเราเนี่ยตะมีรออันนี้ไม่จ่ายอ่ะพากะมีรอไปเอ่ยฉิเมนจูเลยไปไล่นะจ้ะตาเราเนี่ยตะมีรอ ปีเอชิเมนจูริโอกูเนี่ยไม่กลัวส่องท่านหรอกถ้ามาตาเราเนี่ยตะมีรอบลูฤยันกินไว้มาหอบอีล่ะตาเราเนี่ยตะมีรอไม่รู้ตัวช่วยอ่ะมองหนอไว้สิอ่ะแล้วมาเราลงตามไปพี่มา ก้องลาบะนมาเมกูเวนมาเมกูเวเนฮอริยาตาเนตะมีตวายาลันคีเดช่องบีอันเนเยอตวยตวยาเนเกนเวจาบาสิกเวเกนเวจาบาสิ Thank you.
ไอ้เฮียเจ้ามีหน้ามีชื่อมาผิดเลยอ่ะมองเนาะบ่มาผิดบ่นำมาเราอันนี้เนี่ยมองเนาะตัวเสิกไม่ปูมานำมาตัวใหญ่มาเนาะมองเนาะแม่กูเวบ่มาชื่อนั้นรู้ว่าเจ้าเสิกไม่ชื่อมาผิดเลยอ่ะหมดป่ะจริงๆยอมมาเราครูจริงพ่อเรียกนำมาเรา เลี้ยงยาบีมุดาสกาวสูจิมานมารองแม่กูเว้ยไปลูมิโอเน่พี่เป็นไหมพ่อเรียกมองโน่บอกมาเนี่ยตาเดียร์หลงจีมาบีอ่ะติดสาเดียร์สีเดียดูมาแม่กูเว้ยตัวตุ้ยบีมองโน่เส้นนี้ลูมุ่งเชื่อมโยงไหนมุกเว้ยนั่นคือการมองโน่ ไม่กู้เงินเอาชีวิตมาเลยนั่นหมายความว่าถึงมีเงินมีอาวุธยาบุกถ้าทำเอาไม่กู้เงินพอมาเลยเศรษฐกิจจะเป็นยังไงนั่นหมายนี่เนี่ยไม่กู้เงินพอมาอากูรู้สิ่งมีท่าเปลี่ยนด้วยมองเราทุกอย่างจะดูดีมาก ผู้เสียดอกก็แม่แม่รู้กลุ่มยูนี่ไปใส่เนี่ยไม่มียาพิษตาโรนี่ตมีดอกที่มาไม่หนีแกไหมเนาะเนี่ยก็ยังแม่โรนี่แวะดูดูแลแกเนาะโอเคตมีดอกดูดูแลแกไหมพี่รู้ว่าตาโรนี่ตมีดอกเองแม่แม่พี่รู้แต่สกาวน้าท้องจ้าวเนาะแม่แม่รู้กลุ่มยูนี่ไปไหนเนี่ยมาแม่แม่กูได้เงินชีพมาตาโรนี่ตมีดอกอันนี้ไม่ใช่หูสูงมา แม่น้าก็เลยไม่เนาะแม่แม่พี่เราตาลุ่มยิ้มยิ้มยิ้มไม่ใช่แม่มาตาลุ่มเลยแม่มาเลยแม่แม่เลยตาลุ่มเนี่ยตะมีอยู่น้าก็มาวะแม่แม่ลาเรียนที่ตาลุ่มเนี่ยตะมีอยู่ที่นี่ยานี่แต่พ่อมาไม่ควรเลยเนาะเขาตะมีเรามาเนี่ยที่มาไว้เช้าเนี่ย你妈来给打扰你的病了没？没有没事没事吧？打扰你的病了，今天夜里都妈妈没回家吧？你说。
ไอ้สังงาก็แม่ดอลไม่ขอเนี่ยก็มีโอ้ติสาพ่อดูดาวเทียนจีเดไม่สามารถนี่งงงาคุ้มแล้วฟูคุ้มแล้วฟูแม่กูเตียนเตียนมิวหน่อยเตียนมีเงินยันเอาหมดทั้งติสาพ่อเก ตีจู้ลงเกเรอพี่กบ้าเสดีไปดูมิวหน่อยพี่ปีนเจมาหมดจีเลยเตี้ยพี่ด้วยอารมณ์ไปดูเลยอารมณ์เตี้ยคนเราไม่อารมณ์ตะมีด้วยไม่รู้พี่อาตะมีด้วยไอ้เมาตะมีด้วยวิเคราะห์มาเลยตะมีวันดูสัญญาดูตาดูเนี่ยบ้าสัมมีแล้วได้ยินจีน้องมีบาร์เลย อะไรด้วยแต่ไม่รู้เลยคนเราไปบ้านเนาะไม่รู้ไม่แน่ไม่รู้แต่ไม่รู้คนเราไปบ้านเต้นเต้นคนมาเล่นไหนบ้างคนมาเล่นฟูเต้นคนมาเล่นฟูเต้นเด็ดจู้ลงเก็บมาดีแต่เราไม่เอาเลยเต้นเราไม่รู้เลยบ้างมาเต้นสาวพ่อเขยเต้นสาวพ่อเขยแม่กูงูงากูไรส่งมาเม บลูเม่ตะมีดอฮะงาเย่เมียนนากูมามะทับบลูมิ้วหน่วยเย่ไต่ขากูมาแล่มจิงา
ဘလူအမျိုးနယ်ထဲမှာအသက်9000ကျော်ခဲ့ပြီဘယ်ဘလူအမျိုးနယ်မှာဒီလိုမိုက်တွင်းမနဲ့ခဲ့ဘူးတစ္ဆာမဖောက်ခဲ့ဘူးတင်းဟာအမတန်မှကြီးလေးတဲ့အပြစ်ကိုကျူးလို့မိခဲ့တဲ့အတွက်လူမင်းဒင်းကိုငါကိုယ်ရဲ့အပြစ်ပေးမယ်ဘလူးပြေဟဲ့တော့ဗျာမဲကုန်းငါရဲ့သမီးတော်ဖြစ်နေကစားဒီနင်းကဒီပကျုံးပေါ်မှာဘယ်ဘလူးမျိုးနယ်မှာတစ္ဆာမဟုတ်ရဲ့အောင် แม่กุ้งเว้ยนี่ไงอ묘ยอมมาเว้ยงาတို့ဘလူးမျိုးຫນွယ်တွေပေါ်မှာတက်စာဖောက်တဲ့တက်စာပေါက်ပါแม่กุ้งကိုတက်စေ ပြေးတော့ပြေးတော့တော့ပြေးရောပြေးပြေးလို့တော့ပြေးတော့လို့မဲတော့ဗျာမဲကုဝင်ရဲ့ဝိညာဉ်ကိုအပြတ်ချုပ်ဘလူးမရဲ့သွေးသားတွေကိုတယောက်မှအသက်ရှင်ဝင်မပေးဘဲနဲ့အသက်တအပြတ်ရှင်မင်းတော့တိုင်းမှာမင်းတော့ဘလူးပေါင်း ဗျာကျွန်တော်မြို့မရဲ့တားတော့တဲ့သမီးတော်မသက်ပါနဲ့ဗျာကျွန်တော်မြို့မရဲ့ဝိညာဉ်ကိုချုပ်ခဲ့ရတတ်မယ်ဆိုရင်တတ်လိုက်ပါဗျာကျွန်တော်မြို့မရဲ့တားတဲ့သမီးကိုအသက်ချမ်းသာပေး
จะโดนพี่ว่าจริงหรือเปล่าพี่